မင်္ဂလာပါရှင်2022ခုနှစ်ဒီဇင်ဘာလ2ရက်နေ့တွင်မိုးလေဝသနှင့်ဇလာဗေဒသတင်းများကိုနေပြီးတော့မိုးလေဝသနှင့်ဇလာဗေဒညွှန်ကြားမှုဦးစီးဌာနမှထုတ်ပြန်ကြေညာပါမယ်ရှင်လွန်ခဲ့တဲ့24နှစ်အတွင်းကဖြစ်ပေါ်ခဲ့တဲ့ညဘူးချိန်အခြေအနေများမှာကချင်ပြည်နယ်မှာဒီဇင်ဘာလရဲ့ပုံမှန်ဘူးချိန်ထက်1ဒီဂရီဆက်ဆီယံစကားနယ်ဒေသကြီးထပ်ပိုင်းချင်းပြည်နယ်၊ရခိုင်ပြည်နယ်၊ပဲခူးတိုင်းဒေသကြီး၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာဒီဇင်ဘာလရဲ့ပုံမှန်ဘူးချိန်တို့ထက်3ဒီဂရီဆက်ဆီယံမှ4ဒီဂရီဆက်ဆီယံအထိနဲ့အေရာရီတိုင်းဒေသကြီး၊စကားနယ်ဒေသကြီးအောက်ပိုင်း၊မကွေးတိုင်းဒေသကြီး၊နေပြည်တော်၊မန္တလေးတိုင်းဒေသကြီး၊ရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့မှာဒီဇင်ဘာလရဲ့ပုံမှန်ဘူးချိန်တို့ထက်5ဒီဂရီဆက်ဆီယံမှ6ဒီဂရီဆက်ဆီယံအထိပိုခဲ့ပြီးရှမ်းကုန်းတိုင်းဒေသကြီးနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာဒီဇင်ဘာလရဲ့ပုံမှန်ဘူးချိန်ခန့်သာရှိခဲ့ပါတယ်။မြို့လိုက်ထူကြတဲ့ညဘူးချိန်အခြေအနေများမှာပူတောင်မြို့၊ဟာခါမြို့နဲ့တီးတိမ်မြို့တို့မှာ9ဒီဂရီဆက်ဆီယံစီးနေ၊ဟဲဟုံမြို့မှာ10ဒီဂရီဆက်ဆီယံတို့ဖြစ်ကြပါတယ်။အမြင့်ဆုံးဘူးချိန်စံချိန်သစ်များအနေနဲ့ကတော့2022ခုနှစ်ဒီဇင်ဘာလ1ရက်နေ့ညနေ3နာရီခွဲအချိန်တိုက်ထွာချက်များအရ6မြို့မှာ39ဒီဂရီဆက်ဆီယံ102.2ဒီဂရီဖာရင်ဟိုက်ဖြစ်ပြီးရခိုင်စံချိန်ဟောင်းမှာ38.2ဒီဂရီဆက်ဆီယံ69ဒီဂရီဖာရင်ဟိုက်ဖြစ်က2019ခုနှစ်ဒီဇင်ဘာလ5ရက်နေ့ကတိုက်ထွာရရှိခဲ့ပါတယ်။စကိုင်းမြို့မှာ36.5ဒီဂရီဆက်ဆီယံ69.9ဒီဂရီဖာရင်ဟိုက်ဖြစ်ပြီးရခိုင်စံချိန်ဟောင်းမှာ33.6ဒီဂရီဆက်ဆီယံ92.5ဒီဂရီဖာရင်ဟိုက်ဖြစ်က2020ခုနှစ်ဒီဇင်ဘာလ3ရက်နေ့ကတိုက်ထွာရရှိခဲ့ပါတယ်။ရမဲသင်မြို့မှာ35.5ဒီဂရီဆက်ဆီယံ95.9ဒီဂရီဖာရင်ဟိုက်ဖြစ်ပြီးရခိုင်စံချိန်ဟောင်းမှာ35ဒီဂရီဆက်ဆီယံ95ဒီဂရီဖာရင်ဟိုက်ဖြစ်က2021ခုနှစ်ဒီဇင်ဘာလ10ရက်နေ့ကတိုက်ထွာရရှိခဲ့ပါတယ်။စင်ဖြူကျွန်းမြို့မှာ35.5ဒီဂရီဆက်ဆီယံ95.9ဒီဂရီဖာရင်ဟိုက်ဖြစ်ပြီးရခိုင်စံချိန်ဟောင်းမှာ35ဒီဂရီဆက်ဆီယံ95ဒီဂရီဖာရင်ဟိုက်ဖြစ်က2018ခုနှစ်ဒီဇင်ဘာလ2ရက်နေ့ကတိုက်ထွာရရှိခဲ့ပါတယ်။မြောင်းမြားမြို့မှာ35.4ဒီဂရီဆက်ဆီယံ95.9ဒီဂရီဖာရင်ဟိုက်ဖြစ်ပြီးရခိုင်စံချိန်ဟောင်းမှာ35.3ဒီဂရီဆက်ဆီယံ95.5ဒီဂရီဖာရင်ဟိုက်ဖြစ်က2015ခုနှစ်ဒီဇင်ဘာလ2ရက်နေ့ကတိုက်ထွာရရှိခဲ့ပါတယ်။တရဦးလေကြောင်းမိုးလေဝသမှာ35.3ဒီဂရီဆက်ဆီယံ95.5ဒီဂရီဖာရင်ဟိုက်ဖြစ်ပြီးရခိုင်စံချိန်ဟောင်းမှာ34.3ဒီဂရီဆက်ဆီယံ93.9ဒီဂရီဖာရင်ဟိုက်ဖြစ်က1993ခုနှစ်ဒီဇင်ဘာလ14ရက်နေ့ကတိုက်ထွာရရှိခဲ့ပါတယ်။ပြည်မနာမြို့မှာ35.2ဒီဂရီဆက်ဆီယံ95.4ဒီဂရီဖာရင်ဟိုက်ဖြစ်ပြီးရခိုင်စံချိန်ဟောင်းမှာ35ဒီဂရီဆက်ဆီယံ95ဒီဂရီဖာရင်ဟိုက်ဖြစ်က1998ခုနှစ်ဒီဇင်ဘာလ5ရက်နေ့ကတိုက်ထွာရရှိခဲ့ပါတယ်။ညောင်ဦးမြို့မှာ35ဒီဂရီဆက်ဆီယံ95ဒီဂရီဖာရင်ဟိုက်ဖြစ်ပြီးရခိုင်စံချိန်ဟောင်းမှာ34ဒီဂရီဆက်ဆီယံ93.2ဒီဂရီဖာရင်ဟိုက်ဖြစ်က1966ခုနှစ်ဒီဇင်ဘာလ2ရက်နေ့ကတိုက်ထွာရရှိခဲ့ပါတယ်။မန္တလေးမြို့မှာ34.5ဒီဂရီဆက်ဆီယံ94.1 ဒီဂရီဖာရင်ဟိုက်ဖြစ်ပြီးရခိုင်စံချိန်ဟောင်းမှာ34ဒီဂရီဆက်ဆီယံ93.2ဒီဂရီဖာရင်ဟိုက်ဖြစ်က1993ခုနှစ်ဒီဇင်ဘာလ12ရက်နေ့ကတိုက်ထွာရရှိခဲ့ပါတယ်။ရွှေဘိုမြို့မှာ34ဒီဂရီဆက်ဆီယံ93.2ဒီဂရီဖာရင်ဟိုက်ဖြစ်ပြီးရခိုင်စံချိန်ဟောင်းမှာ33.4 ဒီဂရီဆက်ဆီယံ92.1 ဒီဂရီဖာရင်ဟိုက်ဖြစ်က2008ခုနှစ်ဒီဇင်ဘာလ9ရက်နေ့ကတိုက်ထွာရရှိခဲ့ပါတယ်။လွန်ကျော်မြို့မှာ34ဒီဂရီဆက်ဆီယံ93.2ဒီဂရီဖာရင်ဟိုက်ဖြစ်ပြီးရခိုင်စံချိန်ဟောင်းမှာ33.8ဒီဂရီဆက်ဆီယံ92.8ဒီဂရီဖာရင်ဟိုက်ဖြစ်က1989ခုနှစ်ဒီဇင်ဘာလ1ရက်နေ့ကတိုက်ထွာရရှိခဲ့ပါတယ်။မုံရွာမြို့မှာ33.6ဒီဂရီဆက်ဆီယံ92.5ဒီဂရီဖာရင်ဟိုက်ဖြစ်ပြီးရခိုင်စံချိန်ဟောင်းမှာ33.5 ဒီဂရီဆက်ဆီယံ92.3 ဒီဂရီဖာရင်ဟိုက်ဖြစ်က2021ခုနှစ်ဒီဇင်ဘာလ10ရက်နေ့ကတိုက်ထွာရရှိခဲ့ပါတယ်။တိဘောမြို့မှာ33.5 ဒီဂရီဆက်ဆီယံ92.3 ဒီဂရီဖာရင်ဟိုက်ဖြစ်ပြီးရခိုင်စံချိန်ဟောင်းမှာ32ဒီဂရီဆက်ဆီယံ
Nibiron and Nidwai Dwam, Napia Manati, Muliwada, Tene, Kamanjama,
အနေဆုံးမူချိန်မှာ23ဒီဂရီဆယ်စီယံ၊80ဒီဂရီဖာရန်ဟိုက်နဲ့အမြင့်ဆုံးမူချိန်မှာ34ဒီဂရီဆယ်စီယံ၊90ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရှန်ကုန်မြို့နယ်အနီးတစ်ဝိုက်အတွက်လက်ပြမနက်အထိမိုးလေဝသအခြေအနေခန့်မှန်းကြမှာ နေရာကွက်ကြားမိုးထချုံရွာပါမယ်အနေဆုံးမူချိန်မှာ22ဒီဂရီဆယ်စီယံ၊90ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်လက်ပြမနက်အထိမိုးလေဝသအခြေအနေခန့်မှန်းကြမှာ30ဒီဂရီဆယ်စီယံ၊90ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခန့်မှန်းချက်အနည်းငယ်ကတော့ပဲခူးတိုင်းဒေသကြီး၊ရှမ်းကုန်းတိုင်းဒေသကြီး၊အေရာရီတိုင်းဒေသကြီး၊ကယားပြည်နယ်၊ကရင်ပ
ကျွန်တော်တို့ရဲ့မြကျွဲမူလဝတ္တခံမဲကြမြမနေပြီးတော့မနေရောင်ကွကြမိုးနှင်းငယ်ထေချုံရွာနိုင်ပါလိမ့်ရှန်ကုန်းတိုင်းဒေသကြီးမာလိမ့်နေရောင်ကွကြမိုးနှင်းငယ်ထေချုံရွာနိုင်ပါလိမ့်မန္တလေးတိုင်းဒေသကြီးမာလိမ့်နေရောင်ကွကြမိုးနှင်းငယ်ထေချုံရွာနိုင်ပါလိမ့်အခုဒီမြကရတာကတော့ဒီကနေ့မိုးလနဲ့နာရီချင်းထုတ်ပြန်နေမိုးလဝတ္တနဲ့ဇလာဝိဒာတတိယပဲဖြစ်ပါလိမ့်ကိုစိတ်နှပြကျမ်